အိန္ဒိယအစိုးရကပြည်တွင်းကထွက်စီလာတဲ့မပဲနဲ့ပဲစင်းကုန်တန်ချိန် 9,000 ခန့်ကို G2G စနစ်နဲ့ပထမဆုံးအကြိမ်ဝယ်ယူဖို့ကမ်းလှမ်းလာတဲ့အကြောင်းမြန်မာနိုင်ငံပဲမျိုးစုံနဲ့နှန့်တင်ပို့ချရောင်းသူများအသင်းကပြောဆိုလိုက်ပါတယ်။ဦးတိုက်စင်ကသတင်းပေးပို့ထားတာပါ။အိန္ဒိယအစိုးရကမြန်မာအစိုးရနဲ့ချိတ်ဆက်ပြီးဂျီတူဂျီစနစ်နဲ့ပြည်တွင်းကထွက်ရှိတဲ့မပဲနဲ့ပဲစင်ကုန်ကိုနှစ်စဉ်ဝယ်ယူလိုတဲ့အကြောင်းကြမ်းလန်းထားပါတယ်။ဒီအတွက်အခုဗနယေးနှစ်ကစပြီးတော့မပဲနဲ့ပဲစင်ကုန်တန်ချိန် 9,000 ခန့်ကိုတင်လာစနစ်နဲ့ပထမဆုံးအကြိမ်ဝယ်ယူသွားဖို့ကြမ်းလန်းထားရှိတယ်လို့မြန်မာနိုင်ငံပဲမျိုးစုံနဲ့နှမ်းတင်ဖို့ရောင်းချသူများအသင်းအတွင်းရေမှူးကပြောပါတယ်။အဲ့တော့အခုအနေနဲ့ကလည်းအဓိကတော့အခုစာချုပ်နဲ့ပတ်သက်လို့ပဲတယောက်တယောက်ဟိုငွေပေးငွေဝယ်ယူကိစ္စလေးတွေညှိနှိုင်းနေ။နောက်အကြေးအကိုတို့ဂျီတူဂျီလှုပ်ဖြစ်တယ်လှုပ်ဖြစ်မယ်ဆိုရင်လည်းအကိုတို့ဒီမှာဟိုအတင်းအနေပြီးတော့ဘယ်လိုပေါ်မလဲအကိုနိုင်ငံခြားတင်ဖို့ရောင်းချတဲ့ကုမ္ပဏီတွေအားလုံးတဘောအကိုတို့တင်တာခေါ်ပေးမယ်တဘောသူတို့လိုချင်တာဥမာမပဲအခုအကြမ်းမြင်ရတော့မပဲတန်ချင်း 1,000 ကျွဲပေါ့ပဲစင်းကုန်တန်ချင်း 1,000 ကျွဲအဲ့တော့ဒါတွေကသူလိုအပ်တဲ့လသူတို့လိုအပ်တဲ့အခြေမျိုးမှာအကိုတို့ကတင်တာခေါ်ပေးမယ်တင်တာဈေးနှုန်းကိုတဘောအိန္ဒိယတဘောကြတယ်ဆိုရင်အယောင်ဝယ်ဖြစ်မယ်ဆိုအတင်းရနေတာဝန်ယူလုပ်ပြီးမယ်ဒီလိုမျိုးတော့အကိုတို့အတင်းမှာညှိနှိုင်းထားတာပေါ့နော်အရှိမဆိုရင်လည်းပြည်တွင်း export ပဲဈေးတွေကပဲထွက်ရာဒီကာလကလေးကစပြီးဈေးကောင်းရခဲ့လို့ပဲဈေးတွေကအခုကာလအထိအကျမရှိသေးပါဘူးပဲဆိုရင်အကိုတို့ဒီ2016ပေါ့နော်ပဲစပေါ်တဲ့ February လကုန်လောက်မှာ14သိန်းလောက်နဲ့စပေါ်တယ်အခုလက်ရှိ18သိန်းလောက်ဖြစ်သွားပြီပေါ့ပြည်တွင်းဈေးပြောတာပေါ့နော်အဲ့တော့တန်တန်ကို4သိန်းလောက်ထပ်တက်တဲ့ပုံပဲပေါ့ပဲစင်းကုန်ဆိုတော့ဒုံနည်းလကောက်မယ်ဒီဇင်ဘာလောက်မှာစပေါ်တယ်ဒီဇင်ဘာလောက်မှာစပေါ်တဲ့အချိန်မှာ15သိန်း14သိန်းလောက်စတယ်။ဒါမှတကယ်တမ်းအရောင်းကတော်တော်လေးဖြစ်တဲ့ကျန်14သိန်းကျော်လောက်မှာဖြစ်တယ်ပေါ့။အခုလက်ရှိပြည်တွင်းဈေးက15သိန်း15သိန်းတစ်ပတ်လည်မှာသွားနေ။အဲ့တော့သူလည်းတစ်သိန်းတစ်ပတ်လည်လောက်တက်တယ်လို့ပြောရမှာပေါ့နော်။အိန္ဒိယကသူနိုင်ငံရဲ့ပြည်တွင်းစားသုံးဖို့အတွက်နှစ်စဉ်ပဲမျိုးစုံတန်ချိန်3သန်းကျော်ကိုမြန်မာပါဝင်ခြားနိုင်ငံတွေစီကတင်သွင်းနေရတာပါ။ပြီးခဲ့တဲ့ဗနာနှစ်မှာတော့မြန်မာနိုင်ငံကပဲမျိုးစုံတန်ချိန်1.3သန်းတင်သွင်းမှုရှိခဲ့ပြီးအခုဗနာရီနှစ်အတွက်1.4သန်းတင်သွင်းဖို့မျှော်မှန်းထားပါတယ်ခင်ဗျာ။ကျွန်တော်တိုက်စင်သတင်းပေးပို့ထားတာပါ။